အလုံးမမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအောင်လာမင်္ဂလာပါဒါကျွန်တော်တို့အခုဒီတစ်ပတ်က International Break ပွဲစဉ်တွေပြီးပြန်လာတဲ့အချိန်မှာဒါအခု Club ပွဲစဉ်တွေပြန်လာပြီဆိုတော့ကျွန်တော်တို့ Premier League ပွဲစဉ်တွေလာမယ် CDA Bundesliga ပြင်သစ် League 1နဲ့တစ်ပတ်က La Liga နဲ့နောက်တစ်ပတ်ကြားရမှာဆိုရင်ဥရောပ Champion League ပွဲတွေလည်းလာပြီဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ပြန်တွေ့ရမယ် Premier League ပေါ့လေကျွန်တော်ပြည်သက်တွေစိတ်ဝင်စားမှုအကောင်းဆုံးဖြစ်တဲ့ Premier League ပြိုင်ပွဲဆိုတော့ဒီတစ်ပတ် Premier League ကတော့ဘလုံးပြည်သက်တွေတော့တကယ်ကိုအချိန်လှရှားစရာပွဲစဉ်တွေဖြစ်တယ်ဆိုတော့ပွဲစဉ်ကတော့ဒီတစ်ချိန်က Premier League ရဲ့ပွဲစဉ်၈ဖြစ်ပြီဆိုတော့ပွဲစဉ်၈မှာဒါတကယ်ပွဲကြီးပွဲကောင်ပထမဆုံးပွဲကတော့ London Derby Tottenham Hotspur နဲ့ West Ham ပွဲရှိတယ်အချိန်ထဲမှာပဲစနေနေ့မှာပဲ Under Pressure ဖြစ်နေတဲ့ Manchester United က Brentford နဲ့ပွဲအပါဝင် Mikel Arteta ရဲ့ Arsenal ကဘုံမောင်းနဲ့ကန်ရမယ်ဆိုတော့ဒီကြားထဲမှာခြေစွမ်းထက်နေတဲ့ Brighton နဲ့ Newcastle ပွဲပါဝင်စနေနေ့မှာကျွန်တော်တို့စုစုပေါင်း9ပွဲကန်မယ်တနင်္ဂနွေနေ့မှာ2ပွဲနဲ့တနင်္လာနေ့မှာ2ပွဲစုစုပေါင်း10ပွဲရှိတယ်ဆိုတော့ပထမဆုံးပွဲက Tottenham နဲ့ West Ham နဲ့ပွဲဒီပွဲက2သင်းစလုံးအတွက် Under Pressure ပေါ့လေ Spurs တော့နောက်ဆုံးကစားခဲ့တဲ့ပွဲစဉ်မှာသူတို့ Brighton ကိုရှုံးသွားတယ်9ဂိုးပြတ်နိုင်ပြီးမှ3ဂိုး2ဂိုးနဲ့ရှုံးတဲ့ချိန်မှာ West Ham ကတော့ဒါသူတို့နောက်ဆုံးပွဲစဉ်မှာ Ipswich Town ကိုနိုင်ထားတယ်ဒါကြတော့ဒီရာသီမှာ West Ham ကအဝေးကွင်းမှာသူတို့ Fulham ကိုတေးကန်နဲ့ Brentford ကိုတေးကန်ပြီးတော့မှအခုအဝေးကွင်းမှာသူတို့ရှုံးပွဲတော့မရှိဘူးအဲ့လောက်ကြီးဒါပေမဲ့အင်္ဂွေမှာသူတို့ရလက်ဆိုးတယ်နောက်ဆုံးကစားတဲ့ပွဲမှာသူတို့ Ipswich ကို 4-1 နဲ့နိုင်ထားတယ် Tottenham ကအမှန်တမ်းပြောရင်တောင်းလျှောက်ရလက်ဆိုးပြီးတော့မှ Premier League နောက်ဆုံး2ပွဲဆက်မှာ Brentford နဲ့2ပွဲ United နဲ့2ပွဲ2ပွဲနိုင်တယ် Brighton ကိုရှုံးသွားတာအဲကြားထဲမှာ Europa League 2ပွဲနိုင်တယ် EFL က2ပွဲနိုင်တယ်သူတို့5ပွဲဆက်တိုက်နိုင်ထားတာဆိုတော့သူတို့ return တောင်းလျှောက်သွားနေပြီးတော့မှတစ်ချက်ခြေခောက်သွားတဲ့သဘောဖြစ်တယ်။မက်စပါအသင်းမှာအခုဒီနေ့အထူးကအသင်းကောင်းဆောင်ယူမင်ဆွန်ပါမပါကျွန်တော်ကြည့်အောင်မယ်။ဆလန်ကီပါမယ်။အခုကွင်းလယ်ကတော့ဂျိမ်းစ်မက်ဒီဆင်ခြေစွမ်းပြနေတယ်။နောက်ကိုလိုဆော့စကီလည်းခြေစွမ်းပြပြီးတော့ Tottenham ကတော့အမှန်တမ်းပြောရင်လူဆုံးတက်ဆုံးပဲ injury concern သိမ့်မရှိဘူး။ဒီကြားထဲမှာသူတို့လူငယ်ကစားမှ Jesper ကိုလည်းသူတို့ကာလရှိချာတက်တန်းတိုးထားတယ်။ဆိုတော့ Tottenham အနေနဲ့ဒီပွဲကအိမ်ကွေးဖြစ်တယ်။ Spurs နဲ့ West Ham ပွဲကိုထိတိုက်ပြလို့ရှိရင် Spurs နဲ့ West Ham ကအမှန်တမ်းပြောရင်မိနစ်က2ကြော့သလုံးကိုဝက်ဆန်ကစပါကိုဒုက္ခပေးတယ်ထော့တန်ကိုသူတို့အဝေးကွင်းမှာကျွန်တော်မှတ်မှတ်ရညဘက်ကြီးပြဝက်ဆန်2-1နဲ့နိုင်သွားတဲ့ပွဲရှိတယ်ဖိတာတော့စပါတိုင်းတိုင်းဖိပြီးတော့မှဝက်ဆန်ကနောက်ဆုံးနိုင်သွားတာအဲ့ဘောတပွဲရှိတယ်နောက်ဝက်ဆန်ရဲ့အင်ကွင်းမှာ1-1တေးကြတော့အခုစပါနောက်ဆုံးအင်ကွင်း3ပွဲမှာတော့ဝက်ဆန်ကို2ပွဲဆက်တိုက်နိုင်ပြီးတော့မှပြီးခဲ့တဲ့နှစ်မှာရှုံးထားတယ်ဝက်ဆန်ကလည်းအမှန်တမ်းပြောရင်တော့အရင်ကြီးကောင်းတာမို့ဒီရာသီမှာအခု Nicholas Foker injury ဖြစ်နေစေဆိုတော့ Mikel Antonio နဲ့ပဲပွဲထွက်ရမယ်ဝက်ဆန်ရဲ့အဝေးကွင်းဖောင်းကအဲ့လောက်တော့မကောင်းဘူးဆိုတော့ထော့တန်နေနဲ့အမှန်တမ်းပြောရင်ဘလို့ချိန်မှဖြစ်စပါကလက်ရှိပုံစံကောင်းရတဲ့အသင်းပဲအဖက်က Brighton ကိုရှုံးနေသည့်တိုင်အောင်ဒီပွဲကတော့ Spurs အနေနဲ့အင်ကွင်းအားသာချက်နောက်တစ်ခုကနိုင်ပွဲယုံကြည်မှုရမယ်တခုပဲ International Break ဖြစ်တဲ့အတွက်ကြောင့်ဥပမာ Salanki လိုကစားမမျိုးအပါဝင် Christian Romero တို့ Mickey Van der Ban တို့ကိုသမား Vicario ကိုအပါဝင်ကွင်းလယ်ကကစားမ Banton ကိုပါညာလူတော်များများကအင်နာရှင်နယ်ဘွဲကနေဝဆန်အလောက်မများဘူးအဲ့တခုတော့စပါနဲ့သတိထားရမယ်ဘွဲချက်ဖြစ်တဲ့ဒေသစံတို့ချင်းနေ့လယ်7:00ခွဲမြန်မာစံတို့ချင်းညနေ6:00မှာကံမယ်ဒါပထမဘွဲပေါ့လေထိုက်ဂိမ်းဖြစ်တဲ့သေယဦးတည်နိုင်ပြီးတော့စပါကတော့အင်ကွင်းဆိုတော့အားသာချက်ရှိတယ်ဒီကြားထဲမှာကျွန်တော်တို့ Fulham နဲ့ Aston Villa ရဲ့ဘွဲကောင်းရှိတယ် Ipswich Town နဲ့ Everton ဘွဲရှိတယ်တစ်ဖက်က Newcastle နဲ့ Brighton ရဲ့ဘွဲအပြင် Southampton နဲ့ Leicester City ဘွဲရှိတယ်ဒါပေမဲ့ဒီနေရာမှာစိတ်ဝင်စားတဲ့ဘွဲက Manchester United အသင်းနဲ့ Brentford ရဲ့ဘွဲ Brentford ကအမှန်တမ်းပြောရင်တော့ United ကိုအမြင်နဲ့ဒုက္ခပေးတဲ့အသင်းပဲပြီးခဲ့တဲ့နှစ်က Brentford နှစ်ပွဲကံနေနှမရရ Man United ကိုသူတို့တကူးကိုမရှိတဲ့သူတို့နိုင်ထားတယ်နောက်ဆုံးမိနစ် injury time မှာ Scott McTominay ရဲ့နောက်ကျနှစ်ကိုကြောင့် United နိုင်သွားတာ Brentford ကမှတော့ United ကတောက်လျှောက်ကြက်ကြက်ခံကစားနေရင်းနဲ့မှာမထင်မှတ်ပဲနဲ့သူတို့ Mason Mount ရဲ့ဦးဆောင်ကိုနဲ့ရပါတယ်ဒါပေမဲ့ Brentford ကချက်ချင်းပဲ injury time မှာပြန်ချီတယ်ဆိုတော့နှစ်ပွဲလုံးကိုကြည့် United က Brentford ကိုခက်ခဲခံရတယ်အဲ့ Brentford က United ကိုအမြဲဒုက္ခပေးတယ်ဒါပေမဲ့သူတို့ရဲ့အိမ်ကွင်း၃ပွဲမှာတော့သုံးပွဲသုံး United ကနိုင်ထားတယ်ဆိုတော့ Eric Ten Hag အတွက်ဒီပွဲကလည်း under pressure ဘာကြောင့်လဲဆိုတော့မတော်တဆမြဒီပွဲတစ်ခုခုဖြစ်သွားခဲ့ရင်ဖြစ်ရင်ဖြစ်ဒါအပြင် Europa League မှာအဝေးကွင်း final match နဲ့ပွဲလည်းရှိတယ်ဆိုတော့ Eric Ten Hag အတွက်အမှားလုံးဝလုပ်လို့မရတဲ့ပွဲအဲ့တော့မှ Eric Ten Hag မှာနောက်ထပ်ကောင်းစားစရာပြဿနာကလူငယ်ကစားမှ Kobe Mainu ရဲ့တရပတ်အနေနဲ့နားရမယ်ကြွက်သားတန်ရကြောင့်ဆိုတော့မောက်လည်းတန်ရတယ်ခိုဘီမေနူတန်ရရတယ်အဲ့ဒါကိုမှမကွာရတန်ရရတယ်မလာစီယာတို့လူရှော်တို့လည်းပြန်မလာသေးဘူးအခုလောဆီမှာသူတို့မှတန်ရပြဿနာပဲဆိုတော့ကျွန်တော်အမြင်တော့ခိုဘီမေနူမပါတဲ့အတွက်ကွန်းလေကအေရီဆင်နဲ့မန်ဝဲဦးဂါဒီပဲဖြစ်မလားကက်ဆမီရိုပဲဖြစ်မလားနီးပြဦးဂါဒီတော့တိတ်သဘောမကျအောင်ဖြစ်တယ်ဘာလို့ဆိုဦးဂါဒီကဘာပြောလဲဆိုတော့ International ပွဲသွားကန်တာတော့ကျွန်တော်ထင်တော့ကက်ဆမီရိုကလေဝင်စီမှာမရွေးခံရတော့အေရီဆင်နဲ့ကက်ဆမီရိုအတွဲတော့၃ကောင်၃နိုင်တယ်ခန်စစ်ကတော့တိတ်အပြောင်းလဲမရှိဘူးဒါပေမဲ့ဘယ်ဘက်ချမ်းမှာ तू ကဂျူနီအီဗန်ကိုထားတော့မယ်ဆိုတဲ့သတင်းတွေတက်နေတယ်ကျွန်တော်ထင်တော့မထင်တော့ပါဘူးအီဗန်ကိုဆက်ရပတ်ထားပြီး
ลิซานโดมาร์ติเนสก็อสนทบล่ะยูไนเต็ดก็พยายามได้ตอลิมยาเลยบราฟูก็เลยอคูไบรอันอูบูมูก็รออกางซูมเลยตัวเดียวเทไตเซมาชิดาโหบักก็วิซาไม่ชิรอปูだแม้บราฟูหากะซาปูมาโจเซဖြစ်တယ်အခုချိန်ထိသူတို့ကစားအကောင်းတယ်သူတို့အသင်းကအမြဲတမ်းဒုက္ခပေးနိုင်တဲ့ခြေစွမ်းမျိုးပိုင်ဆိုင်ထားတဲ့အတွက်ကြောင့်မန်ချက်စတာယူနိုက်တက်အတွက်တကယ်ကိုခက်ခဲခံရပါအခုလက်ရှိမှာယူနိုက်တက်အနေနဲ့အိမ်ဝင်းဖြစ်ပေမဲ့ဘရန့်ဖို့ရဲ့ကစားအားနောက်တစ်ခုကဒီနေ့ရာသီအတွင်းရဲ့ပွဲတွေမှာဘရန့်ဖို့ကဥဆောင်ကိုအစိုးရတဲ့အတွင်းလာတကယ်လို့များမထင်မှတ်ပဲဘရန့်ဖို့ဥဆောင်ကိုသွင်းယူနိုက်တက်အကျိတ်နဲ့ခံရနိုင်တယ်ဘရန့်ဖို့ရဲ့နောက်ဆုံးပွဲတွေကိုကျွန်တော်တို့ကြည့်လိုက်သူတို့ဝူးဖ်ကိုသူတို့နိုင်တယ်ဝက်ဆန်ကိုတည်ကြတယ်စပါရဲ့မန်စီးတီးရဲ့ကိုသူတို့လီဗာပူးရဲ့ကိုအကျိတ်နဲ့ကစားပြီးရှုံးသွားတာအဲ့ကြောင့်မို့တတိထားရမယ်ယူနိုက်တက်အတွက်တကယ်ကို tough game ပဲမန်ယူနိုက်တက်ကသူတို့နောက်ဆုံးနိုင်တာကဆောင်းဟော့တန်ကိုပဲနိုင်ထားတာဆိုတော့သူတို့နောက်ဆုံးအိမ်ကွင်းမှာစပါကိုသူတို့ရှုံးထားတယ်လီဗာပူးကိုရှုံးထားတယ်ဖူဟန်ကိုနိုင်ထားတော့သူတို့ဒီပွဲဟာ tough game ခံရမယ်မဖြစ်မနေအနိုင်ရဖို့ကြိုးစားရမယ်ပွဲဒါကဒေသစံတော်ချိန်နေ့လယ်3နာရီမြန်မာစံတော်ချိန်ည8ခွဲနောက်ဆုံးပွဲကတော့ UK မှာဆိုရင်ညနေ9နာရီခွဲမြန်မာစံတော်ချိန်ည17နာရီမှာကံမဲ့ပွဲဘုံမောင်းနဲ့အာစနယ်ရဲ့ပွဲအဲ့ပွဲကတော့မီကယ်အာတီတာရဲ့အသင်းမှာဒဏ်ရာပြဿနာဘလောက်ရှိလဲပုံမူတည်မယ်ဆိုတော့ဒီနှစ်သင်းနဲ့ပတ်သက်လို့ချင်းအာတီတာအသင်းမှာအခုလောလောဆယ်မှာဘာဖြစ်နေလဲဆိုတော့ကျွန်တော်တို့သိထားတဲ့အထက်မှာဇင်ချန်ကိုမကောင်းသေးဘူးနောက်ဘန်ဝိုက်မကောင်းသေးဘူးခရင်တန်နီကအစောတိုင်းကနေကဒဏ်ရာရနေတယ်အဲ့ထက်မှာမှဆာကာကဟိုတနေ့ကအင်္ဂလန်ရဲ့ပွဲမှာသူပြန်လာရတယ်မာတီနယ်လီလည်း injury concern ဖြစ်တယ်ဂျူလီယန်တင်ပါလည်းနောက်ဆုံးပွဲစဉ်မပါလို့တစ်ဖက်ကခိုင်ဟာဖက်ကတော့ international break ကနေသူထွက်ထားတယ်တစ်ချိန်တည်းမှာမာတင်အိုဒီကနဲ့သိုမတ်ပါတီအာဆင်နယ်မှာလည်းဒဏ်ရာပြဿနာအများကြီးပဲဒါပေမဲ့ကျွန်တော်တို့နားလည်ထားတာကပါတီပြန်ပါမယ်ဟာဗတ်ပြန်ပါဖို့များတယ်ဆာကာဖစ်ဖြစ်ဖို့များတယ်အဲဒီနေရာမှာမာတီနယ်လီတောင်မှအပိုင်းလေးပါနိုင်ပြီးတော့တစ်ဖက်ကကျွန်တော်တို့တင်ပါလည်းအခြေအနေကောင်းနိုင်တယ်ဆိုတော့ဒဏ်ရာပြဿနာမှာတကယ်နားမှာကဘန်ဝိုက်တို့အိုဒီကလောက်ပဲဖြစ်နိုင်ပြီးတော့စင်ချန်ကိုတို့ဘာတော့မပါဘူးပေါ့လေဟိုဘုံပေါင်းတင်ကတော့ဒါကျွန်တော်အခုလောစမှာဒဏ်ရာပြဿနာလုံးဝမရှိဘူးဒါအမေရိကန်ကွင်းလေကစားမှာထိုင်လာအဒန်တယောက်ပဲရှိတာဒါပေမဲ့ဒီနှစ်သင်းထိတိုက်တွေ့တဲ့ခါမှာအာစနယ်ကဘုံပေါင်းကိုတောက်လျှောက်တာထားတယ်ကျွန်တော်မမရရ2019ခုနှစ်မှာ1-1တည်ကြတဲ့ပွဲကလွဲပြီးတော့အာစနယ်ဟာဘုံပေါင်းနဲ့တွေ့တိုင်းတပွဲကိုပြင်းပြ3ခုတွင်းတယ်သူတို့စားတွေ့တဲ့နာဒီမှာ 3-0 နဲ့နိုင်တယ်ဟိုးတနစ်က 3-2 နဲ့နိုင်တယ်ပြီးခဲ့တဲ့နှစ်ကဘုံပေါင်းကွင်းမှာ 4-0 သူတို့အိမ်ကွင်းမှာ 3-0 နိုင်တယ်ဆိုတော့အာစနယ်ဟာဘုံပေါင်းနဲ့တွေ့ရင်အမြဲတမ်းရလက်ကောင်းတဲ့အထက်မှာပါတယ်အထက်ထားအနေနဲ့နောက်တစ်ခုကအာသာချက်ကဒီပွဲမတိုင်ခင်မှာမန်ချက်စတာစီးတီးရောလီဗာပူးရောမရှိတော့သူတို့ကတွင်းကိုတွေနိုင်ပွဲတွေနားထားလို့ရှိရင်ဇာထိတ်ကိုတက်နိုင်တယ်အဲ့ဆိုရင်စူပါဆန်ဒေးမှာကံမဲ့လီဗာပူးကိုလည်း under pressure ပေးလို့ရမယ်တစ်ဖက်ကမန်ချက်စတာစီးတီးကအဝေးကွင်းမှာဝူးဖ်နဲ့ကံမဲ့ဆိုတော့ဒီအသင်းကို at least or pressure ပေးလို့ရမယ်အခွင့်အရေးကံမာတော့ဘုံပေါက်ရဲ့ vitality stadium မှာကံမဲ့ဘုံပေါက်ကကောင်းတယ်တော့သူ့အိမ်ကွက်မှာကစားအကောင်းတဲ့အသင်းဖြစ်တယ်တခုပဲဘုံပေါက်ရဲ့ခြေကနည်းနည်းလေးခြေမမှန်ဘူးမနစ်ကတော့တော်တော်လေးကောင်းတယ်သူတို့အိမ်ကွက်မှာ Chelsea ကိုသူတို့ရှုံးတယ် Southampton ကိုသူတို့နိုင်ထားတယ် Arsenal ကတော့အခုဒီနေ့ရာသီမှာ away from home မှာတော်တော်လေးခြေပိုကောင်းတဲ့အသင်းဖြစ်တယ်ကြည်ကောင်းတဲ့ပွဲပဲဒါပေမဲ့ Mikel Arteta အသင်းသူတို့သုံးမှတ်အပြည့်ယူသွားနိုင်ဖို့ဥတည်မဲ့ပွဲမျိုးပေါ့လေဒါအခုစနေနေ့မှာကျွန်တော်တို့ Spurs နဲ့ West Ham နဲ့အစောဆုံးပွဲရဲ့ Fulham Villa Ipswich Town Everton Man United က Brentford နဲ့ပြီးတော့မှ Newcastle Brighton ပြီးရင် Southampton Leicester City ဘုံပေါက်နဲ့ Arsenal ပေါ့လေအခုကျွန်တော်တို့ Premier League ကအစောပိုင်းကစားခဲ့တဲ့ sofa ရဆိုရင် Liverpool က9ပွဲမှာ16မှတ် Arsenal က18မှတ် Man City က18မှတ် Man City ကတော့ goal difference တူတူပဲပြတယ်ဒါပေမဲ့ twin goal တာပြီးတော့ Chelsea က14မှတ်ရထားတယ်ဇယားအောက်ဆုံးမှာတော့ Wolverhampton Southampton Crystal Palace ရှိတယ် goal များဆုံး twin ထားတာက Haaland ပေါ့လေအလန်က10ခုကိုဘာမာက6ခု Brian Abumu က6ခုဘခါယုဆကာက5ခုဖန်တီးပြီးပါမာက5ခုဖန်တီးထားတယ်ဒါကစနေနေ့ရဲ့အင်္ဂလန် Premier League ပွဲစဉ်တွေကြောင်းပါအားလုံးကျေးဇူးတင်ပါတယ်